ရန်ကုန်တိုင်းတန်လျင်မြို့နယ်အမှုတန်းရက်ွက်ဘောကလမ်းမှာရှိတဲ့ချက်တချက်မှာဝက်ဝင်တွေရောက်ရှိနေပြီးအဲ့ဒီထဲကအကောင့်တချို့ကိုတော့ဖမ်းမိထားပါတယ်။ဒီဝက်ဝင်တွေဖမ်းဆီးတဲ့အခါမှာဒဏ်ရာရရှိသူတွေလည်းရှိခဲ့ပါတယ်။အဲ့ဒီအခြေအနေတွေနဲ့ပတ်သက်ပြီးတန်လျင်မြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးနေလေးအောင်ကိုဆက်သွယ်မေးမြန်းကြည့်ပါပါခင်ဗျာ။ဟုတ်ကဲ့ဆရာကြီးကျွန်တော်တို့လေအဲ့တန်လျင်မှာဝက်ဝင်တွေရောက်နေတယ်ဆိုတဲ့အခြေအနေကိုကျွန်တော်တို့ကြားရပါတယ်။အဲ့ဒီဝက်ဝင်တွေကိုဘလို့အခြေအနေမျိုးမှာစတွေ့ရတာလဲပြီးတော့ဒီဝက်ဝင်အရေးအတွက်ဘယ်နှကောင်လောက်အထိတွေ့ရတာလဲဆရာအဲကျွန်တော်တို့ဝက်ဝင်တွေတော့မဟုတ်ဘူးညာကျွန်တော်တို့ဒီမှာကတော့ဝက်ဝင်တကောင်နဲ့ပါဟုတ်တကောင်နဲ့ကိုကျွန်တော်တို့လွန်ခဲ့တဲ့2ရက်3ရက်လောက်ကကျွန်တော်တို့အဲအမှုတန်းရက်ကွက်ကပေါ့နော်အမှုတန်းရက်ကွက်ကအခုကျွန်တော်တို့ဖမ်းပြီးရဲ့ခြံနဲ့ဘေးကျင်းကဲ့ရဲ့မှာရှိတယ်အုတ်တိုင်းပဲခြားတယ်ပေါ့နော်ဘေးကျင်းကဲ့ရဲ့မှာရှိတယ်လူနေအိမ်နေလူနေအိမ်တချို့ရဲ့နောက်ပြီးတော့ကျွန်တော်တို့ဖျားနဲ့ဖျားနဲ့ကျွန်တော်တို့ဟိုဟာဖျားဝင်းနဲ့တခုပေါ့နော်အဲ့ဒီတဲကိုကျွန်တော်ညအချိန်မှာလို့ကျွန်တော်မဲမဲအဲတော်ဝါကြီးတကောင်ဝင်းဝင်းလာတယ်ဆိုတဲ့ဟာမျိုးကျွန်တော်တို့အချိန်တခုရှိပါတယ်အဲ့လိုမျိုးအချိန်တခုကြားရတာကနေပြီးတော့နောက်ပိုင်းကျတော့ကျွန်တော်တို့ကဒါကညဘက်ဆိုတော့ဟိုဒီအဘော်ဒီတကိုးလိုလိုကျွန်တော်တို့တရဲလိုလိုပေါ့နော်အဲ့လိုမျိုးအချိန်ဖြစ်ပါတယ်ဖြစ်ပြီးနောက်ပိုင်းကျမှဒီခံထဲမှာဒီလိုကောင်ရောက်နေနိုင်နိုင်လေဆိုပြီးတော့မနေရမှာစပြီးတော့ကျွန်တော်အဲ့နားမှာကျွန်တော်တို့ over အောင်းနေဖြစ်ပြီးတော့เนาะအဲ့လိုလိုက်လံပြီးတော့ရှားပွေဖန်းစီရာတွေစဖြစ်တာပါဟုတ်ကဲ့ဆရာသူ့ကိုဘယ်လိုပုံစံမျိုးနဲ့ဖန်းစီရမိခဲ့လဲဆရာပြီးတော့နောက်တစ်ခါသူ့ကိုဖန်းစီတဲ့အခါမှာဒဏ်ရာရရှိမှုတွေရှိတယ်ဆိုတဲ့အခြေအနေလဲကျွန်တော်တို့ဟိုကြားထားပါတယ်အဲ့ဒါဒဏ်ရာရတဲ့အခြေအနေရောဘယ်လိုအခြေအနေမျိုးရှိလဲဆရာအဲကျွန်တော်တို့ကဒီဝုံဝုံကိုဒီချန်ထဲမှာပေါ့နော်ချန်အလေလောက်မှာကျွန်တော်တို့ကပိုက်တားလိုက်တာပိုက်တားလိုက်ပြီးတော့ရန်ကုန်စိတ်ဆန်ဥယျာဉ်အားပေါ့နော်တာဝန်ရှိတဲ့လူတွေဖန်းစည်းအပွဲတွေကအဲကျွန်တော်တို့ဒီမေးစည်းတွေပါတင်ဆင်ထားပြီးတော့ကျွန်တော်တို့ဟိုဘက်ဒီဘက်ကျွန်တော်တို့လူတွေနဲ့ခြောက်ပြီးတော့ပေါ့နော်လူတွေနဲ့ခြောက်ပြီးတော့ခြောက်လန့်လိုက်တဲ့ခါကျတော့ဒီဝုံဝုံကပိုက်ကိုလာတိုးတာပေါ့အဲဒီအချိန်မှာစိတ်ဆန်ယုံကပဲကျွန်တော်တို့ဖန်းစည်းအပွဲကအကလေးတယောက်ကဝန်ထမ်းတယောက်ကကျွန်တော်တို့ဒါလုံးချွေးပြီးတော့ခန်းတဲ့နေရာမှာသူ6လောက်မှာကျွန်တော်တန်ရနည်းနည်းရသွားတာဟုတ်ကဲ့ဆရာအဲ့ဒီဝက်ဝင်ကလေဒီနေရာကိုဘယ်လိုပုံစံမျိုးရောက်ရှိလာတယ်ဆိုတာရောဆရာတို့သိထားပြီးပြီလားဆရာကျွန်တော်တို့မျိုးနယ်အနေနဲ့ကဗျာကျွန်တော်တို့ဒီဘိုးရိုးမတို့ရခိုင်ရိုးမတို့ဒီလိုမျိုးတောတွေနဲ့ကျွန်တော်အထိဆက်နေတဲ့နေရာတခုမဟုတ်ဘူးပေါ့နော်အဲ့လိုမျိုးတောကောင်တွေကနေပြီးတော့လမ်းမပြီးတော့ရောက်လာနိုင်တဲ့အခြေအနေမျိုးတော့မရှိပါဘူးအဲ့တော့ကျွန်တော်တို့ဒီတိရိစ္ဆာန်ယုံကနေပြီးတော့လာရောက်ဖမ်းဆီးတဲ့အဖွဲ့ကတာဝန်ရှိသူတွေရောကျွန်တော်တို့ဌာနဆိုင်ရာတွေရောအဲဒီလိုတာဝန်ရှိသူတွေရောဒါကတော့ဒါကျွန်တော်တို့ကျွန်တော်တို့ဒီကျိုးအိမ်တွေမှာခိုးဝယ်ပြီးတော့မွေးထားတဲ့အခြေအနေကနေပြီးတော့ဒါတွတ်လာတဲ့အခြေအနေဖြစ်နိုင်တယ်လို့ကျွန်တော်ခန့်မှန်းထားပါဒါဆိုလို့ရှိရင်ဝက်ဝင်ကတကောင်တည်းပေါ့နော်ဆရာဟုတ်ကဲ့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ပေါ့နော်ဒီနေ့ဟိုတကောင်တည်းလို့ပြောလို့ရနိုင်တဲ့ကိစ္စတွေတခုပေါ့ကျွန်တော်နည်းနည်းရှင်းပြချင်ပါတယ်ဗျာအဲ့ဒါပါလဲဆိုတော့ကျွန်တော်တို့ဒီမှာမိသက်ပေါ့မိသက်ဘဟုကနေပြီးတော့ကျွန်တော်တို့ဒီခခနာကူအပူချိန်ပေါ့ခခနာကူအပူချိန်ကို drone တင်းနဲ့ drone တင်းရတယ် drone လွတ်ပြီးတော့အောက်မှာရှိခဲ့တဲ့ကနေခခနာကူအပူချိန်ကိုကြည့်ပြီးတော့ကျွန်တော်ရှာတဲ့ဆက်တခုနဲ့ကျွန်တော်ရှာပါတယ်အဲ့လိုရှာတဲ့နေရာမှာလဲကျွန်တော်တို့ဒီဘက်ကတကောင်တည်းကိုပဲဒီ channel ထဲမှာမြင်ရတယ်ပေါ့နော်အဲ့လိုတွေ့တွေ့ရပြီးတော့ကျွန်တော်တို့ဒါဖန်ဆီးနိုင်ခဲ့တဲ့အခြေအနေပါအဲ့တော့ဒီမှာလဲကျွန်တော်တို့ကဒါနှစ်ကောင်ရှိတယ်လို့သုံးကောင်အသေးတစ်ကောင်ရှိတယ်လို့ဆိုရအောင်မျိုးတွေကလဲကျွန်တော်အရက်ကကြာ ERC တွေပေါ့နော်အဲ့တော့ဒါကိုလဲကျွန်တော်တို့ကဗားလဲပြောဒီကောင်ဖမ်းမိတဲ့အချိန်မှာလဲကျွန်တော်တို့ဒီခြံဝင်းထဲမှာကျွန်တော်လိုက်ပြီးတော့ဒီ drone နဲ့ကျွန်တော်ပတ်ပြီးတော့အဲ့အပူချိန်နဲ့ရှာတဲ့ကိစ္စမျိုးကျွန်တော်ဆောင်ရွက်ပါတယ်အဲ့အချိန်မှာလဲဒီခြံထဲမှာတော့ကျွန်တော်နောက်ထပ်ထပ်တန်ရာဖြစ်စရာကိစ္စတွေတော့မရှိပါဘူးဖမ်းရတဲ့နေရာမှာတော့တော်တော်ခက်ဖမ်းဆီးခဲ့ရလားဆရာအော်ဖားတဲ့ခြေနေရတော့ဗျာကျွန်တော်တို့ပထမပိုင်းမှာတော့ကျွန်တော်တို့ဟိုပေါ့ဟိုလူရင်အားနည်းနည်းနဲ့ကျွန်တော်တို့ဒီတောတွေတွေဟိုအဖွဲကြီးတိုးသွားပြီးတော့ပေါ့နော်မေးသေးတဲ့တဲ့တွေပါပြင်ဆင်ပြီးတော့ကျွန်တော်တို့ဒီလိုဖမ်းဆီးတဲ့အချိန်မှာကျွန်တော်တို့ကတောကနည်းနည်းလေးဟိုလူဝယ်လူတဲ့မရှိတဲ့အခါကျတော့တိုးဖို့အချိန်တွေကနည်းနည်းလေးခက်နေတယ်ဟုတ်အဲ့လိုခက်နေတဲ့အချိန်တွေမှာကျတော့ကျွန်တော်တို့ဖမ်းလို့မမိပါဘူးအဲကျွန်တော်တို့မနေ့ပိုင်းမှာလဲဆို6နာရီခွဲလောက်ကနေစပြီးတော့ကျွန်တော်တို့ဒီဖမ်းဆီးဆောင်ရွက်နေတဲ့အခါမှာကျွန်တော်တို့နေ့လေ7နာရီခွဲလောက်မှာကျွန်တော်မိုးလဲနေငယ်ရွာလာတဲ့အတွက်ကြောင့်မလို့ကျွန်တော်အဲ့ဒီအချိန်ကြည့်တော့ကျွန်တော်အဆင်မပြေပါဘူးအဲ့တော့ကျွန်တော်တို့အဲ့ဒါကိုခဏမိုးရွာတဲ့အတွက်ရက်ပြီးတော့ထမင်းစားလိုက်နားလိုက်ကြပြီးတော့နေ့လေ7နာရီလို့မှာကျွန်တော်တို့ပြန်လဲစတင်ပြီးတော့ဖမ်းဆီးတဲ့အခါမှာတော့ကျွန်တော်တို့ဒီခြံကြီးရဲ့အလဲတစ်လျှောက်ကိုကျွန်တော်တို့ပိုက်တင်နဲ့ကျွန်တော်တားလိုက်ပြီးတော့ကိုယ့်ဘက်ဒီဘက်ညှက်ပြီးတော့လူနဲ့ခြောက်ပြီးတော့ကျွန်တော်တို့ဟိုဖမ်းလိုက်တဲ့အချိန်မှာတော့ဒါမိရဲ့အချိန်လေးရှိပါတယ်ဟုတ်ကဲ့ပါဆရာကြီးခုလိုမျိုးဖြစ်ကြပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါကျေးဇူးတင်ပါ
ဒါကတော့ရန်ကုန်တိုင်းတန်လျင်မြို့ရဲ့အမှုရမ်းရက်ွက်ဘောကလမ်းမှာရှိတဲ့ခြံတစ်ခြံထဲမှာဝက်ဝင်တကောင်ဖမ်းဆီးရမိခဲ့တဲ့အခြေအနေကိုဆက်သွယ်မြင်းမြန်းကြည့်ခဲ့တာပဲဖြစ်ပါတယ်ဆက်လက်ပြီးတော့လည်းကြန့်ရှိနေတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်ပါ